This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.71 MHz at 8 a.m. and 25 meter 11.965 MHz at 8 p.m. Myanmar Standard Time. Mingla wa kamya. အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာန Radio NUG ကိုမနက်၈နာရီမှလိုင်းတို16မီတာ17.1 MHz ညပိုင်း၈နာရီမှလိုင်းတို25မီတာ17.965 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာအပေါင်းနဲ့ဖြည့်ဆုံကြပါစေ။အခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပြီ။ဗီဒီယိုအန်ယူဂျီကိုနားတော်တာဆင်နေတဲ့ပရိသတ်များမင်္ဂလာနေ့လည်ခင်ပါရှင်။ကျမတို့ရဲ့တိုးချက်ထုံးလွှင့်မှုစီစဉ်ဖြစ်တဲ့နေ့လည်ခင်စီစဉ်တွေကိုစတင်ထုတ်လွှင့်ပေးတော့မှာဖြစ်ပါတယ်။ဒီနေ့နေ့လည်ခင်မှာတင်ဆက်ပေးဖို့ရှိနေတဲ့အစီအစဉ်တွေကတော့နောက်ဆုံးရနေ့လည်ခင်ပြည်တွင်းသတင်းတွေအမျိုးသားညီညွတ်ရေးအစိုးရရဲ့တန်ရန်စာတမ်းနဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနရဲ့6လပြည့်ဆောင်ရွက်ချက်များနဲ့ရှေ့လုပ်ငန်းစဉ်တွေကိုဆက်သွယ်မေးမြန်းထားတာနဲ့တူတိကိတာအစီအစဉ်အဲ့နောက်မှာတော့ကိုကိုနဲ့ပူပူတို့ပြောတဲ့နှွေဦးထီအကြောင်းဆိုတဲ့အစီအစဉ်တွေကိုတင်ဆက်ပေးဖို့ရှိနေပါတယ်။ကျမကတော့နှွေဦးရှိပါပါ။ဒီနေ့နေ့လည်ခင်းရဲ့ပထမဆုံးအစီအစဉ်နေနဲ့တေကီတာအစီအစဉ်ကိုတင်ဆက်ပေးခြင်းပါတယ်။အာနာသိန်းစစ်ကောင်စီရဲ့အကြမ်းဖက်ဖမ်းဆီးခြင်းကိုခံခဲ့ရတဲ့ကိုစီယာတော်ကိုဂုဏ်ပြုတဲ့အနေနဲ့သူကိုယ်တိုင်ရေးဆိုထားတဲ့ယုံကြည်ချက်နဲ့စက်တဲ့မျိုးဆက်ဆိုတဲ့တည်သချင်းကိုထုတ်လွှင့်ပေးတော့မှာဖြစ်ပါတယ်ရှင်တွေ့ကုလို့စဉ်စံပြပစီစဉ်လေးတဲ့ကတော့ရဲတွေ့ပြတ်မရတမိုင်းလေးကိုလည်းထုစခဲ့ကြဖြောက်မရတောက်ကံသွားနိုင်ငါတို့ရဲ့ဘွာတူးစီတယောက်စီငါတို့အသက်တွေမတူကြီးပေမဲ့ဘာနိုင်ဥတီကြီးမရကိုရှောက်လန်းနေခဲ့တူးစီတယောက်စီအသားရောင်နေကကွဲပြကိစ္စမရှိပါငါတို့ကမခွင်းချာကလန်ခဲ့တဲ့မျိုးဆက်တွေရဲ့လက်တွေကိုလည်းငါတို့မြဲမြဲဆုပ်ကန်ကျင်းရခိုင်ပြီးရှေ့ကိုဆက်ဆဲငါတို့အမတ်ပြဘက်ကမမရပါဘရောမမကြောက်တာငါတို့ယုံကြည်ချက်တွေအသက်ကိုစွန့်ကတမိုင်းကိုရေးပါငါတို့ငါတို့ညီကိုတွေလက်ကိုတွဲဒါမှယုံကြည်ချက်နဲ့ဆက်တဲ့ငါတို့မျိုးဆက်တွေပဲငါတို့ညီကိုတွေလက်တွေညဲအတိပြတ်တန်းကရှစ်ဆက်လက်မဲ့ဘလောက်ကြမ်းစေပဲငါတို့ညီကိုတွေလက်ကိုတွဲဒါမှယုံကြည်ချက်နဲ့ဆက်တဲ့ငါတို့မျိုးဆက်တွေပဲငါတို့ညီကိုတွေလက်တွေညဲအတိပြတ်တန်းကရှစ်ဆက်လက်မဲ့ဘလောက်ကြမ်းစေပဲခိုင်မြဲနေတဲ့ချီတော်မှုနဲ့ငါတို့တွဲတဲ့စူးစီးယုံကြည်ချက်နဲ့ယက်တီမှုပဲငါတို့အတွက်လို့မမမမယက်တီလူလူရှေ့ကရှေ့ကလက်သမျှစီဥတီပြီးငါတို့တွားကြတွားကြ Hey မဲလက်တယောက်ပဲဒီနိုင်ငံမှာငါတို့နဲ့သူနေထိုင်စေဒီနိုင်ငံမှာနေထိုင်ပြီးတော့ဒီနိုင်ငံမှာမွေးဒီနိုင်ငံရဲ့အကြောင်းလေးတော့မင်းတို့မြဲတွေ့ဒီနိုင်ငံကိုမင်းနဲ့လေဒီနိုင်ငံကိုချစ်ဒီနိုင်ငံကြီးနေချနေတာမင်းတို့ငါတို့အဖြစ်ဒီနိုင်ငံရဲ့အဖြစ်ပြက်နေဒီနိုင်ငံရဲ့ရေး Hey မင်းတို့မှတ်ပါဒါတို့ရေးတို့ရေးငါတို့ဒီကိုယ်တွေလက်ကိုတွဲဒါမှယုံကြည်ချက်နဲ့စက်တဲ့ငါတို့မျိုးဆက်တွေပဲငါတို့ဒီကိုယ်တွေလက်တွေမြဲအတူပြတ်တန်းကရှေ့ဆက်လက်မဲ့ဘလောက်ကြမ်းစေပဲငါတို့ကြီးကိုယ်တွေလက်ကိုတွဲဒါမှယုံကြည်ချက်နဲ့ဆက်တဲ့ငါတို့မျိုးဆက်တွေပဲငါတို့ကြီးကိုယ်တွေလက်တွေမြဲအတူပြတ်တန်းကရှေ့ဆက်လက်မဲ့ဘလောက်ကြမ်းစေပဲငါတို့ကြီးကိုယ်တွေလက်ကိုတွဲဒါမှယုံကြည်ချက်နဲ့ဆက်တဲ့ငါတို့မျိုးဆက်တွေပဲငါတို့ကြီးကိုယ်တွေလက်တွေမြဲအတူပြတ်တန်းကရှေ့ဆက်လက်မဲ့ဘလောက်ကြမ်းစေပဲ
ငါတို့ဒီကိုယ်တွေလက်ကိုတွဲဒါဟာယုံကြည်ချက်နဲ့စက်တဲ့ငါတို့ go ရဲ့တွေငါတို့ဒီကိုယ်တွေလက်တွေမြဲအထူးပြတ်တမ်းကရှေ့ဆက်လမ်းမဲ့ go ရဲ့တွေငါတို့ဒီကိုယ်တွေလက်ကိုတွဲဒါဟာယုံကြည်ချက်နဲ့စက်တဲ့ငါတို့ go ရဲ့တွေငါတို့ဒီကိုယ်တွေလက်တွေမြဲအထူးပြတ်တမ်းကရှေ့ဆက်လမ်းမဲ့ go ရဲ့တွေငါတို့ဒီကိုယ်တွေလက်ကိုတွဲဒါဟာယုံကြည်ချက်နဲ့စက်တဲ့ငါတို့ go ရဲ့တွေငါတို့ဒီကိုယ်တွေလက်တွေမြဲအထူးပြတ်တမ်းကရှေ့ဆက်လမ်းမဲ့ go ရဲ့တွေဗီဒီယိုအန်ယူဂျီရဲ့နေ့လည်ခင်းစီစဉ်လေးကိုဆက်လက်တင်ပြနေပါတယ်။အခုဆက်လက်ပြီးတော့ကိုဗစ်ကူးစက်မှုတွေနဲ့အာဏာသိမ်းစစ်တပ်ရဲ့အကြမ်းဖက်မှုတွေကြောင့်ပညာရေးမှာရပ်ဆိုင်းနှောင့်နှေးခဲ့ရတဲ့ကျောင်းသူကျောင်းသားတွေအတွက်အမျိုးသားညီညွတ်ရေးအစိုးရရဲ့ပညာရေးဝန်ကြီးဌာနကနေကာလတူသင်ကြားရေးအစီအစဉ်တွေကိုဖို့ချနိုင်ဖို့အတွက်စီစဉ်နေတယ်ဆိုတဲ့သတင်းကရှိပါတယ်။ဒီသတင်းတွေနဲ့အတူနောက်ဆုံးရသတင်းတွေကိုတော့ຫນွေဦးမောင်ကဆက်လက်တင်ဆက်ပြီးတော့မှာဖြစ်ပါတယ်။ယခုတင်ဆက်ပေးမှာကတော့နေလေကင်းပြည်တွင်သတင်းများပဲဖြစ်ပါတယ်ကျွန်တော်ကတော့ຫນွေဦးမောင်ပါပထမအဆုံးတင်ဆက်ပေးမယ့်သတင်းကတော့ကျောင်းသားကျောင်းသူလူငယ်များအထွတ်အမျိုးသားညီညွတ်ရေးအစိုးရ NUG ပညာရေးဝန်ကြီးဌာန၏ကာလတိုသင်ကြားရေးအစီအစဉ် Short Course for Students ကိုပို့ချသွားမယ့်သတင်းပဲဖြစ်ပါတယ်ကိုဗစ်ကူးစက်မှုနဲ့အကြမ်းဖက်မှုတို့ကြောင့်ရပ်ဆိုင်းနှောင့်နှေးခဲ့ရသောကျောင်းသူကျောင်းသားများကိုပညာဆက်လက်သင်ယူခွင့်ရရန်သက်ဆိုင်ရာပြည်တွင်းပြည်ပပညာရှင်များဖြင့်အမျိုးသားညီညွတ်ရေးအစိုးရ NUG ပညာရေးဝန်ကြီးဌာနမှကာလတိုသင်ကြားရေးအစီအစဉ် Short Course for Students ကိုပို့ချပေးနိုင်ရန်စီစဉ်လျက်ရှိပါသည်။ယခုကာလတွင်ကျောင်းသားကျောင်းသူအများစုကြုံတွေ့နေရသောစိတ်ဖိစီးမှုများအားဖြေလျှော့နိုင်ရန်နည်းလမ်းများနှင့်မိမိတို့၏စိတ်ပိုင်းဆိုင်ရာကြက်ခိုင်ကောင်းမွန်လာစေရန်လှုံ့ဆော်ရမယ့်နည်းလမ်းများကိုဆွေးနွေးပို့ချသွားမည်ဖြစ်ပါသည်။အစိုးရသင်တန်းကိုနည်းပညာတက္ကသိုလ်စက်မှုအင်ဂျင်နီယာကျောင်းသားများကွန်ရက်မှဦးဆောင်၍စီစဉ်ဖွင့်လှစ်ခြင်းဖြစ်ပြီးစိတ်ပါဝင်စားသူမြည်သူမဆိုးတက်ရောက်နိုင်ပါသည်။သင်တန်းကို2021ခုနှစ်နိုဝင်ဘာလ25ရက်မှ26ရက်နေ့အထိနေ့လယ်2နာရီမှ4နာရီအချိန်တွင်ပို့ချသွားမှာဖြစ်ပြီးသင်တန်းတက်ရောက်လိုသူများအနေဖြင့်အွန်လိုင်းဖောင်တွင်မှန်ကန်စွာဖြည့်ပေးရန်လိုအပ်ပါသည်။သင်တန်းလျှောက်လွှာဖောင်များကိုနိုဝင်ဘာလ23ရက်ည12နာရီနောက်ဆုံးထားလျှောက်ထားရမှာဖြစ်ပြီးသင်တန်းတက်ရောက်ခွင့်ရသူများအားနိုဝင်ဘာလ24ရက်နေ့နေ့လယ်12နာရီတွင်အီးမေးလ်ပို့၍ပြန်လည်ဆက်သွယ်ပေးသွားမည်ဖြစ်ပါသည်။ဤပညာတက္ကသိုလ်စက်မှုအင်ဂျင်နီယာကျောင်းသားများကွန်ရက်ဤ Telegram Channel တို့လည်း Subscribe လုပ်ကာသင်တန်းသတင်းများအားအချိန်နဲ့တပြေးညီရယူနိုင်ကြောင်းသိရပါပါတယ်ခင်ဗျာ။တင်နန်းရှောင်းလွာဖောင်တန်ရန်လိပ်စာကိုအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာန၏တရားဝင် Facebook စာမျက်နှာတွင်အသေးစိတ်တွားရောက်ကြည့်ရှုနိုင်ကြကြောင်းသိရပါသည်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကတော့ညောင်ရွှေမြို့နယ်နန်းပံမြို့တွင် CDN ဆရာမနှင့်ကျောင်းသားများပရဟိတသမားများဖမ်းဆီးခံရတဲ့သတင်းပဲဖြစ်ပါလေခင်ဗျာ။ရှမ်းပြည်တောင်ပိုင်းညောင်ရွှေမြို့နယ်နန်းပံမြို့မှဈေးထဲရောက်နေတဲ့ CDN ဆရာမတွေနဲ့ကျောင်းသားများကိုစစ်ကောင်စီတပ်ကနိုဝင်ဘာလ19ရက်နေ့နေ့လယ်ပိုင်းတွင်ဝင်ရောက်ဖမ်းဆီးခဲ့တယ်လို့ဒေသခံတွေပြောပြချက်အရသိရပါတယ်။စဖမ်းတာက10ကောင်းမှစဖမ်းတာ3ယောက်စပါသွားပါတယ်။ပြီးတော့နန်းပံမှာလာဖမ်းတာ CDM အိမ်မှာလူကိုမတွေ့တော့အိမ်ကိုတနက်နဲ့ပြစ်သွားတာပါ။နန်းပံမှာလည်း2ယောက်စပါသွားပါတယ်။CDM စရင်ဆိုင်ရွက်ကလည်းအရှိအကြီးနဲ့အတိအကျရထားတယ်လို့ပြောလာပါတယ်လို့နန်းပံမြို့မှာနေထိုင်တဲ့ဒေသခံတဦးကပြောပါတယ်။နန်းပံမြို့မှာစီလှေစိတ်မှာရှိတဲ့ပရဟိတလူငယ်၅ဦးကဖမ်းဆီးခေါ်ဆောင်သွားတယ်လို့လည်းသိရပါတယ်။နိုဝင်ဘာလဇန်ပိုင်းကစပြီးတောင်ကြီးနဲ့ညောင်ရွှေတောရိုက်မှာရှိတဲ့လူငယ်တွေတော်တော်များများကိုစစ်ကောင်စီကလိုက်လံဖမ်းဆီးနေလျက်ရှိပြီးမြို့တွင်းမှာရှိတဲ့လူငယ်တွေမနေရဲတော့ဘဲတင်းရှောင်နေကြရတယ်လို့သိရပါတယ်။နိုဝင်ဘာ6ရက်နေ့ကတောင်ကြီးအတက်လမ်းမှာစိုက်ကယ်ကိုတားပြီးဆက်လိုက်တာတူပေါက်ထဲမှာကြီးစံတတောင်တွေ့လို့လူငယ်နှစ်ယောက်ပါသွားပြီးကလေးကနေတိုင်းမျိုးရဲပတ်ပြီးလူငယ်တွေအကုန်လိုက်ဖမ်းနေတော့တာပဲအခုဆိုမျိုးလဲမှာလူငယ်တွေမရှိတော့ဘူးမနေရဲကြတော့ဘူးပရာဟိတလုံးလဲဖမ်းတယ်အောက်ဆီဂျင်ဖြည့်ပေးနေတဲ့ရုံးခန်းကိုဝင်ရှာတာအဲ့မှာလုံအားပေးနေတဲ့လူငယ်နှစ်ဦးလဲပါသွားတယ်လို့ညောင်ရွှေမြို့မှာနေထိုင်တဲ့လူငယ်တဦးကပြောပါတယ်လက်ရှိမှာညောင်ရွှေမြို့မှာဖမ်းဆီးခံရတဲ့လူငယ်ပေါင်း28ဦးရှိနေပြီလို့လဲသိရပါတယ်ခင်ဗျာယခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့ဒီပိုင်းရင်မြို့နယ်ကို80ရာခိုင်နှုန်းထိန်းချုပ်နိုင်ပြီဟုဒီပိုင်းရင်ပြည်သူ့ကာကွယ်ရေးတပ်ကထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီပိုင်းရင်မြို့နယ်80ရာခိုင်နှုန်းကိုထိန်းချုပ်ထားနိုင်ပြီဟုဒီပိုင်းရင်ပြည်သူ့ကာကွယ်ရေးတပ်ဒီပိုင်းရင် PDF ကနိုဝင်ဘာလ19ရက်နေ့ညပိုင်းက၎င်းတို့ရဲ့လူမှုကွန်ရက်စာမျက်နှာကနေထုတ်ပြန်ပါတယ်။ထုတ်ပြန်ချက်တွင်
မြို့နယ်ပြည်သူကာကွယ်ရေးညီကိုများခင်ဗျာကျွန်တော်တို့ဒီပိုင်းမြို့နယ်ပြည်သူလူမျိုးရေးမှရဲဘော်တို့မှ80ရာခိုင်နှုန်းလောက်ထိန်းချုပ်ထားနိုင်ပြီဖြစ်တဲ့ကဲ့သို့စကားဆများမှလည်းနီလန်အမျိုးမျိုးဖြစ်ထိန်းချုပ်ရန်စူးစမ်းနေကြတာမမေ့ချဖို့တတိပေးပါတယ်ယနေ့ရရှိသောသတင်းအရ2021နိုဝင်ဘာ15ရက်နေ့မှစ၍စကားဆကြောထောင်နောက်ခံပါတီများမှုခင်းအတင်းတပ်ဖွဲ့ဝင်များပြူစောတိစည်ရင်းဝင်များရဲခွေလက်အောက်ခံနှလုံးသုံးလုံးနှင့်လောင်းကစားသမားများမှဒေသကွဲရက်ဂျေးတော်လန်၏အင်အားစုများထံသို့လှူဒန်းခြင်းပူပေါင်းလုပ်ကင်မြီဟုယုံကြည်အောင်ကမ်းလှမ်းခြင်းပစ္စည်းအထောက်ပံ့ပေးခြင်းများပြုလုပ်၍သတင်းရယူလျံကြိုးပမ်းလျက်ရှိသည်ဟုသတင်းရရှိပါသည်လုံးဝလက်မခံကြပါရန်အသိပေးပါသည်ရဲဘော်တို့၏လုံခြုံရေးသည်တော်လန်ရေးကြီးတရက်လုံးအတွက်အဓိကအရေးကြီးပါသည်လို့ဖော်ပြထားပါတယ်။ယခုတင်ဆက်ပေးခဲ့တာကတော့နိုဝင်ဘာ20ရက်နေ့ရပြည်တွင်းသတင်းများပဲဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကတော့ຫນွေဦးမောင်ပါ။အခုတစ်ခါတင်ဆက်ပေးမှာကတော့ဆက်သွယ်မေးမြန်းချက်အစီအစဉ်ဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့6လပြည့်ဆောင်ရွက်ချက်နဲ့လုပ်ငန်းစီနေအကြောင်းကိုတန်ရန်စာတနဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဒေါက်တာတူးကောင်နဲ့ဆက်သွယ်မေးမြန်းထားတာကိုတင်ဆက်ပြီးမှာဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်။အခုဆိုရင်အမျိုးသားညီညွတ်ရေးအစိုးရဖွဲ့တာ6လကျော်ကာလတွေကိုရောက်ရှိလို့လာပါပြီ။ဒီကာလအတွင်းမှာတန်ရန်စာတနဲ့တဘောပတ်ဝန်းကျင်ဝန်ကြီးဌာနအနေနဲ့ဘာတွေလုပ်ခဲ့ပါသလဲ။ဒါနဲ့ပတ်သက်ပြီးတော့ NUG ရဲ့တန်ရန်စာတနဲ့တဘောပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတူခေါင်နဲ့ဒီကနေ့မှာဖိတ်ဆုံးမိမြန်တော့ပါမယ်။ဆရာမင်္ဂလာပါရှင်။မင်္ဂလာပါဗျ။ဟုတ်ကဲ့။โอเคအခုဒါ NUG အစိုးရဖွဲ့တာလဲ6လကျော်ကာလတွေကိုရောက်လာပြီဆိုတော့ဒီ6လကျော်ကာလအတွင်းမှာဆရာတို့ရဲ့ဝန်ကြီးဌာနအနေနဲ့လုပ်ခဲ့တာတွေရမှာဒီပြည်သူလူထုကိုအထူးထူးခြားခြားပြောပြချင်တာအတိပေးချင်တာရှင်အရင်အဦးဆုံးပြောပြပေးပါဦးဆရာဟုတ်ကဲ့ဟို6လဆိုတာကကျွန်တော်တို့အခက်ခဲကြီးကြားမှာပေါ့နော်ဒီလိုကြော်ဖြတ်နေရတဲ့ကာလဆိုတော့ကျွန်တော်အရန်ကြာလို့တော့ဖြစ်တာပေါ့ဒါပေမဲ့ဟိုအစိုးရတရက်နည်းနည်းဒီအဲတခါမှမရှိဘူးတဲ့အစိုးရတစ်ခုကိုကျွန်တော်တို့ဖန်တီးလာတဲ့အခါမှာကျွန်တော်တို့ဒီ6လဆိုတာဘယ်ချိန်ကြော်သွားမှန်းတော့ကျွန်တော်တို့ကမတိလိုက်တဲ့အဲမတိလိုက်တယ်လို့ပေါ့နော်အဲ့လိုတော့ဖြစ်တာပြည်သူတွေနဲ့ဟိုဒုက္ခတွေခံစားနေရတဲ့အဲပြည်သူတွေလည်းတွေ့ရဖြစ်တော့သူတို့အနေနဲ့တော်တော်လေးကြားတယ်လို့တော့ဟိုထင်ကောင်းထင်ပါလိမ့်မယ်ဒါအားလုံးလည်းစိတ်ထဲမှာပေါ့နော်မြန်မြန်လေးလှုပ်ခိုင်းစေခြင်းနဲ့ဆန္ဒတွေလည်းပါမှာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတော့ဒါတဆင်ချင်းစီကျွန်တော်တို့လိုရမဲ့ဒီတာဝန်ဝတ္တရားတွေကိုကျွန်တော်တို့ကဒီတစ်ဖက်မှာလည်းတရားဝင်အစိုးရဖြစ်တဲ့အားလျော်စွာပေါ့နော်ဒီဥပဒေတို့နေဥပဒေတို့လုံထုံးလုံးနေတို့တွေကိုကျွန်တော်မရှိမဖြစ်လို့အတိတ်ဟာတွေကိုကျွန်တော်အစူးစီးနေရတဲ့အခါကျတော့ဒါဟိုဒီလောက်တော့ကြာသွားတဲ့သဘောမျိုးကြီးလည်းရှိတာပေါ့နော်အဲ့ဒါကိုပဲအဓိကပြောပြချင်တာပါဟုတ်ကဲ့ကျွန်တော်6လပေါ့เนาะပြီးခဲ့တဲ့6လဆိုတော့ကျွန်တော်တို့နံပါတ်1အချက်ကကျွန်တော်တို့မှာအစိုးရတရားနေနဲ့မရှိမဖြစ်တဲ့မူဝါဒတွေချမှတ်တာပေါ့เนาะအဲကျွန်တော်တို့မူဝါဒတွေချမှတ်တယ်အဲ့လိုချမှတ်တဲ့အခါမှာလေကျွန်တော်တို့ကပထမဆုံးအနေနဲ့ကျွန်တော်တို့ recruit လုပ်ရတာရှိတယ်အဲလူပေါ့เนาะအဲကျွန်တော်တို့ဘာလို့ဆိုတော့ကျွန်တော်တို့တယောက်နဲ့တယောက်ချိတ်ဆက်မိဖို့ရယ်နောက်ပြီးတော့အထူးသဖြင့်ကျွန်တော်တို့ monitor ပေါ့ဒီအဲတရားစာနာနဲ့တဘောပဝန်းကျင်ဝန်ကြီးဌာနတွေကဒီ CDM ဝင်တဲ့ဝန်ထမ်းတွေနောက်ပြီးတော့ကျွန်တော်တို့ဒီလုပ်ငန်းနဲ့တွက်ပြလုပ်ငန်းကျွမ်းကျင်တဲ့ဒီပညာရှင်တွေအကုန်လုံးကိုကျွန်တော်တို့ကဟိုချိတ်ဆက်ပြီးတော့มาပေါ့เนาะအဲကျွန်တော်တို့ဝန်ကြီးဌာနတစ်ခုကိုပြန်ပြီးအသက်သွင်းဖို့အတွက်ပေါ့เนาะအဲ့တော့စ조사ရတဲ့ကာလတွေကျွန်တော်ရှိတယ်အဲနောက်အဲ့လိုမျိုးလုပ်တဲ့အခါမှာအခက်ခဲလေးတော့ရှိတော့ပေါ့ဘာဖြစ်လို့လဲဆိုတော့တချို့ကအော် CDM ဝန်သားတော်ညာလဲကျွန်တော်မိသားစုတွေမြင့်ညာရတဲ့အတွက်ပေါ့နော်အဲဒီ NUG နဲ့ကိုတရက်ဆက်တွေ့ဖို့အတွက်စိုးရိမ်နေရတဲ့အနေအထားတွေရှိတယ်အဲတချို့ပညာရှင်တွေကလည်းတော်တော်များများကပါလဲဆိုတော့ drone နဲ့ဆက်တွေ့ဖို့အတွက်ဒါအကြောက်တရားတွေကဖုံးလွှမ်းနေတာပေါ့နော်အဲ့လိုမျိုးအခက်ခဲတွေလည်းအများကြီးကျွန်တော်ကြုံတွေ့ခဲ့ရတယ်အဲဒီလိုမျိုးဘလိုပဲဖြစ်ဖြစ်ကျွန်တော်တို့ဒီဟိုနိုင်ငံတကာမှာရောက်နေတဲ့မြန်မာတွေနောက်ပြီးတော့ကျွန်တော်တို့ပြည်တွင်းတွေကမြန်မာတွေနောက်ပြီးတော့ဒီအဲကျွန်တော်တို့တဘောပဝန်းကျင်ထင်းထင်းရင်းနဲ့ပတ်သက်မှစိတ်ဝင်စားတဲ့ညီမတွေကျွန်တော်တို့ဒီအထူးသဖြင့်အဝန်ထမ်းလောကတွေအကုန်လုံးကတော့ဒါသူတို့အနေနဲ့လှုပ်ချင်တယ်ဆိုပြီးတော့သူတို့ကိုယ်နိုင်ကဆက်တွယ်လာတဲ့အဲပုံကိုယ်ကြီးလည်းရှိတယ်ပေါ့နော်အဲ့လိုမျိုးရှိတဲ့ခါကျတော့ကျွန်တော်တို့ဒီလိုမျိုးဟာတွေကိုကျွန်တော်တို့စစ်စစ်ပြီးတော့မှတစ်ဖက်မှာလည်းအဲဒါ NASA ကဒီစကားစဘက်ကဟို
ကျွန်တော်တို့ဘက်ကိုဝင်လာမဲ့တရှူတလိုင်းလည်းကြောက်ရသေးရလေကျွန်တော်တို့အဲ့ခါကျတော့ဘယ်လိုမျိုးစစ်စစ်တဲ့ process တွေပေါ့နော်အများကြီးပါကျွန်တော်တို့လုပ်ခဲ့ရတာတွေပေါ့နော်အဲ့ခါကျတော့ဘာပဲဖြစ်ဖြစ်ပြောနောက်ဆုံးတော့ကျွန်တော်တို့ကဒီဘာပဲဖြစ်ဒီကျွန်တော်ဝင်ကြီးဌာနကိုကျွန်တော်အသက်သွင်းနိုင်ခဲ့တယ်အသက်သွင်းတယ်ဆိုတာကကျွန်တော်တို့လူတွေစုစည်းနိုင်ခဲ့တာပေါ့နော်ကျွန်တော်တို့အဖွဲ့တွေဒီလုပ်ငန်းအဖွဲ့တွေစုစည်းနိုင်ခဲ့တယ်အဲ့ခါကျတော့မူဝါဒတွေချမှတ်တယ်ကျွန်တော်တို့ဥပဒေတွေကိုကျွန်တော်တို့ကိုက်ညီအောင်ဒီစေဥပဒေနဲ့ချိန်ထိုးပြီးမှကျွန်တော်တို့လုပ်ရတာရှိတယ်။နောက်ပြီးတော့စုပေါင်းကောင်းဆောင်မှုဖြစ်တဲ့အတွက်ဘာပဲလုပ်ကျွန်တော်တို့ကအချင်းချင်းတိုင်ပင်ညှိနှိုင်းပြီးတော့ပေါ့နော်။ကျွန်တော်တို့လုပ်ရတာအများကြီးရှိခဲ့တယ်။ဒါတော့ဒီတချို့ကဒီပေါ်ဒီတော်လိုင်းရဲမှာဒီ policy တွေမူဝါဒတွေအရေးကြီးတလားဆိုတော့ကျွန်တော်တို့ကအစိုးရပါ။တော်လိုင်းရဲဆိုပေမဲ့တရားသားပြည်သူအစိုးရအနေနဲ့နိုင်ငံတကာကိုကျွန်တော်တို့အနေနဲ့ချိန်ဆရမယ့်တာဝန်တွေရှိတဲ့အတွက်ဒါနိုင်ငံတကာကတော့အဓိကကြည့်ရတာဒီအစိုးရကဘလိုမူဝါဒနဲ့သွားနေတယ်လေဆိုတော့သူတို့က paper work ကိုအဓိကကြည့်ရရှိတာပေါ့နော်အဲ့ခါကျတော့ဒါတွေကိုကျွန်တော်လိုရတာရှိတယ်အဲ့တော့မှကျွန်တော်တို့ရဲ့ဝန်ကြီးဌာနအထင်းမှာကျွန်တော်တို့ကဒါတွေအကုန်လုံးတိဆောက်ပြီးသွားပြီကျွန်တော်တို့လုံထုံးလုံးနေပြီ procedure တွေကအစအကုန်လုံးတိဆောက်ပြီးသွားပြီစူပါစူတဲ့ခါကျမှကျွန်တော်တို့ကနိုင်ငံတကာကိုကျွန်တော်တို့ကချိတ်ဆက်တဲ့လမ်းတွေကျွန်တော် line down ရှာတာပေါ့နော်အဲ့တော့ဒီကျွန်တော်တို့ဒီမွန်ရက်မှာကြတော့သူကမတူညီတဲ့ဌာနတွေဒါလုပ်ငန်းဌာနနဲ့ဦးစီးဌာနဆိုတဲ့ဌာနကြီးတွေတော့12ခုရှိတာပေါ့နော်12ခုရှိတဲ့ခါကျတော့လုပ်ငန်းဌာနဘိုင်းနဲ့ဦးစီးဌာနဘိုင်းတွေကအလုပ်တဘောတဘာဝအချင်းကလည်းမတူကြဘူးပေါ့နော်တစ်ခုနဲ့တစ်ခုဒီဌာနတစ်ခုနဲ့တစ်ခုရဲ့လုပ်ငန်းဘောတဘာဝတွေကျွမ်းကျင်မှုအသက်ပညာတွေကအစကွဲပြားတဲ့ခါကျတော့ဒီသူတို့နဲ့ဌာနအတိုင်းနဲ့ဆက်ဆက်ပြီးတော့မှနိုင်ငံတကာဒီ agency တွေနောက်တော့ UN agency တွေပေါ့နော် conference တွေနဲ့ကျွန်တော်တို့ချိတ်ဆက်ရတဲ့အခါမှာလဲလူကတယောက်နဲ့တယောက်ကျွမ်းကျင်တဲ့ဟာမတူတဲ့အခါကျတော့အဲ့လိုမျိုးကျွန်တော်ဒါတွေကိုလည်းကျွန်တော်တယောက်ချင်းနဲ့ကျွန်တော်ဟိုချိတ်ဆက်ပြီးတော့လုပ်ရတာတွေလည်းရှိတယ်ပေါ့နော် expert တွေလည်းကျွန်တော် share ရတယ်အဲနောက်ပြီးတော့ကျွန်တော်တို့ဝင်ကြုံချုံမှာလို့မဲ့အတွင်းဝင်တို့တွင်းဝင်အဆင့်ဆိုတာကလည်းဟိုပြောမလို့တွေ့ကြရလူတွေကိုရှိတဲ့လူကိုဒီတိုင်းကောက်ထည့်လို့မရဘူးလေသူရဲ့ကျွမ်းကျင်မှုအဆင့်ကငကူရီရနဲ့တွေ့ကြုံရတော်လကောင်ပညာရည်ချင်းရတော်လကောင်ပေါ့နော်ဟိုယုံကြည်ရတဲ့လူပေါ့နော်အဲ့လိုရှာရတာကြီးကျွန်တော်တို့မှအများကြီးရှိတယ်နောက်ပဲငွေချေးစီမံခန့်ခွဲမှုကအစပေါ့နော်အကုန်လုံးတိဆောက်ရတာအများကြီးရှိခဲ့တာပေါ့အဲ့တော့နိုင်ငံတကာနဲ့ချိတ်ဆက်တယ်ကျွန်တော်တို့လုံနိုင်တဲ့လောက်တော်တော်များများခီးပေါက်ပါတယ်အတူတူဖြစ်တော့ဒါနောက်ဆုံးCOP 26မှာဆိုရင်ကျွန်တော်တို့အကြီးအကျယ်ကျွန်တော်တို့ဒီတာဏမန်ရေးအရချိတ်ဆက်ဆောင်ရရရှိတယ်တော် CSR NGO နိုင်ငံတကာ activist တွေနဲ့ကျွန်တော်ချိတ်ဆက်ဆောင်ရရရှိတယ်ပေါ့နော်အဲ့ကကြတော့တော်တော်များများကျွန်တော်တို့ဒီနိုင်ငံတကာကိုပေါင်းမြောက်အောင်ကျွန်တော်တို့ဒီနိုင်ငံတကာ agency conference ပေါ့နော်ဒါကျွန်တော်ဆက်တွေ့ဆောင်ရရတဲ့ဟိုအဲ့လိုမျိုးပေါ့ကျွန်တော်တို့ဒါနိုင်ငံတကာနဲ့ချိတ်ဆက်ပြီးတော့မှကျွန်တော်တို့ဟိုလုပ်ဖို့ပေါ့နော်လုံနေတဲ့ဆက်ပြီးတော့ကျွန်တော်လုံနေတဲ့ဒီခီးစဉ်နဲ့ဆက်ပြီးတော့ဘောနော်ပုံမှန်ကြေပြန့်အောင်ပေါ့ကျွန်တော်တို့ချိတ်ဆက်ပြီးမှလုပ်ဖို့အတွက်စဉ်းစားထားရတယ်ကျွန်တော်တို့မှအများကြီးရှိတယ်ပေါ့နော်အဲဒါကဒါပြီးခဲ့တဲ့6လအတွင်းမှာကျွန်တော်တို့လုံနေတဲ့အတိုင်းအတာလေးတွေပါနောက်ပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့ဝန်ကြီးဌာနအချင်းချင်းပေါ့နော်ချိတ်ဆက်ဆောင်ရွက်ရတဲ့အပိုင်းတွေလည်းရှိတယ်ကျွန်တော်တို့ပဲမပြီးတဲ့အပိုင်းတွေပေါ့နော်ဥပမာအခုကောက်ခံရေးတို့ဒါဗန္ဓာရေးဝန်ကြီးဌာနနဲ့ကျွန်တော်တို့စီမံရတာရှိတယ်နောက်ပြီးတော့ဒီကျွန်တော်တို့တကယ်တကယ်လက်တွေ့အဖြစ်အမြင်အပြင်မှာကျွန်တော်တို့စီမံခန့်ခွဲမှုဘိုင်းနေကြတော့ဒါ PTA ရဲ့နဲ့PTA ရဲ့နဲ့ကောက်ခံရေးနဲ့ချိတ်ဆက်ဆောင်ရွက်ရကျွန်တော်ရှိတာပေါ့နော်နောက်ပြီးတော့ပြီးခဲ့တဲ့6လကာလ6လတာမှာကျွန်တော်တို့ကစကားဆဘက်ကိုဝင်မဲ့ဝင်ွေလမ်းကြောင်းတွေကိုပိတ်ပင်တဲ့ဒါလမ်းကြောင်းတွေလည်းကျွန်တော်အများကြီးလုပ်နိုင်ခဲ့ပါတယ်။ဒါအဓိကဖြစ်တော့တစ်တော်ပေါ့နော်။တစ်တော်တို့ပစ္စည်းတွေကနေဝင်ငွေတွေမဝင်ဖို့အတွက်ရဲ့နောက်ပြီးတော့တဘာဝတရားစားရကနေဝင်ငွေမဝင်ဖို့တောက်တော့ဒီဟာတွေကိုလုပ်နေတဲ့အဓိကကုမ္ပဏီတွေကိုကျွန်တော်တို့အနေနဲ့ကတားမြစ်ပိပိနိုင်ကျွန်တော်တို့လုပ်ခဲ့တာပေါ့နော်။အဲ့တော့ဒါအောင်မြင်တဲ့လောက်တော်တော်များများအောင်မြင်ခဲ့ပါတယ်။ကြောက်စိမ်းနဲ့ပတ်သက်တဲ့ဟာတွေလည်းကျွန်တော်အများကြီးပေါ့နော်။ကျွန်တော်တားမြစ်ခဲ့တာတားလို့ရတဲ့ဟာတွေအများကြီးရှိခဲ့တာပေါ့နော်အဲ့တော့ဒါကတော့ပြီးခဲ့တဲ့6လလုပ်ငန်းတွေပေါ့နော်
โอเคအခုဆိုလို့ရှိရင်ဒါ NUG အနေနဲ့လည်းနောက်6လတာကာလအတွက်ပေါ့နော်စီမံကိန်းတွေဆွဲပြီးတော့ဒီ new dollar ရေကိုအောင်မွေးနဲ့အမြန်ဆုံးအဆုံးသတ်ဖို့လှုပ်ဆောင်နေတယ်လို့သိရပါတယ်ဒီတော့ဒီနောက်6လကာလအတွက်ဆရာတို့ဝန်ကြီးဌာနအနေနဲ့လှုပ်သွားမဲ့အဓိကဦးစားပေးလှုပ်သွားမဲ့ဟာတွေကဘာတွေဖြစ်မလဲရှင်လာမဲ့6လပေါ့နော်ဒီ6လကတော့အင်မတန်မှအရေးကြီးတဲ့ကာလဖြစ်တယ်ကျွန်တော် NUG အတွက်ဒါ dollar ရေyeah the sit chou bo no the sit chou twa mae khee sin lai phit de aku di ma ro chano ro ga ba le so ho ti chou ga us song ya mae bai ni shi de twe a the sait do ho cha pya lo ma ya bo no chano ro di win ji thana a chin chin che sai pi ro ma chano ro ku lou ni de a bai le shi de da a da standard operation procedure ri a kong long ye swe pi twa bi bo no naw pi ro ကျွန်တော်တို့မြေပြင်အနေထားမှာလက်တွေ့အဖြစ်ကျွန်တော်တို့စီမံခန့်ခွဲနိုင်ဖို့အတွက်လည်းကျွန်တော်ပြင်ဆင်နေပါတယ်ကျွန်တော်တို့အထူးသဖြင့်တော့ကျွန်တော်တို့အုတ်ချုပ်အုတ်ချုပ်လို့ရတဲ့နေမြေတွေကျွန်တော်တို့မှအများကြီးရှိနေပြီပေါ့နော်ရှိနေတဲ့ခါကျတော့ဒါတွေကိုလည်းကျွန်တော်တို့ပြည်ထရေးနဲ့ဒါကာကွယ်ရေးဝန်ကြီးဌာနရဲ့ねကျွန်တော်တို့ချိတ်ဆက်ပြီးတော့ဆောင်ရွက်နေတာရဲ့ကျွန်တော်ရှိပါတယ်ဒါအသေးစိတ်ကတော့ဒါဟိုပြည်သူတွေကိုဟိုပြောချင်တော့ညာလေးပေါ့နော်အားလုံးဟိုတီးဖို့တော့မတင်တဲ့အရာတွေတဲ့ကျွန်တော်ရှိနေပြေရှိနေတဲ့အတွက်ဒါတော့ပဲကျွန်တော်နည်းနည်းပြောလို့ပါတယ်အဲ့တော့ကျွန်တော်နည်းနည်းဒါအားလုံးအခုဒီနေ့ဆိုရင်ဒါ NUCC ပေါ့နော် NUCC ဆိုတာကျွန်တော်တို့အတိုင်းပင်ခံကောင်စီဖြစ်တယ်အဲ့ဒီကျွန်တော်ဒေါ်လာရေးအတွက်အဓိကအရေးကြီးတဲ့နောက်ကနေပံ့ပိုးနေတဲ့ဒါအဖွဲ့အစည်းကြီးဖြစ်တယ်ဒီအဖွဲ့အစည်းကြီးမှာကျွန်တော်အားလုံးကျွန်တော်တနင်္ဂနွေလုံးအတိုင်းအတာပါဝင်တဲ့ညီအားစုတရားဖြစ်တယ်ဒီနေ့တော့ဒါကိုတို့နေတဲ့ဒါpress conference လုပ်ဖို့အတွက်လည်းတို့စီစဉ်နေတာရှိပါတယ်အဲ့ကကြတော့ကျွန်တော်တို့ NUG က implementation ကိုပဲအဓိကဦးစားပေးပြီးလုပ်သွားမှာပါနောက်ပိုင်းကျရင်တော့ NUCC ကမူဝါဒတွေကိုအဓိကချမှတ်ပြီးတော့မှ CEO page နဲ့ NUCC ကတော့ပေါ့နော်ဒါမူဝါဒပိုင်းမှာတို့နေတဲ့အထင်းချောင်းပြီးမှကျွန်တော်တို့တွားမှာဖြစ်ပါတယ်။အဲ့ခါကျတော့ကျွန်တော်တို့တော်လိုင်းရေးဆိုတာကတဖြည်းဖြည်းနဲ့ဥပဒေပြုရင်အဖွဲ့အစည်းလေးရှိမယ်။နောက်ပြီးတော့လက်တွေ့အဖြစ်အစီအမအုပ်ချုပ်တဲ့အဖွဲ့အစည်းလေးရှိမယ်ဆိုရင်ဒါကအစိုးရရဲ့အတောင်ပံတွေစုံလာပြီလို့ပြောလို့ရတာပေါ့။အဲ့တော့ NUCC ကချမှတ်တဲ့မူဝါဒတွေကိုကျွန်တော်တို့နည်းနည်းပူးပေါင်းဆောင်ရွက်ဖို့အတွက်လည်းကျွန်တော်တို့ပြင်ဆင်ထားပါတယ်။အဲနောက်ပြီးတော့ဒါFederal ကိုတွားမဲ့လမ်းကြောင်းပေါ်ကိုကျွန်တော်တို့စူးစမ်းနေတဲ့ကာလဖြစ်တဲ့အတွက်ကျွန်တော်တို့ဒီ in တခြားကာလပြန်စားရစီမံအုပ်ချုပ်ရေးပိုင်းမှာလည်းကျွန်တော်တို့ကသက်ဆိုင်ရာကျွန်တော်တို့ data ဖွဲ့စည်းရင်းနဲ့ပေါ့နော်လက်နက်ကင် data လက်နက်ကင်ဖွဲ့စည်းရင်းနဲ့ကျွန်တော်တို့ကြီးနိုင်ပြီးတော့မှကျွန်တော်တို့ကဆက်ပြီးတော့ဒါလှုပ်ဆောင်သွားမယ်အခင်းကြီးမျိုးတွေလည်းကျွန်တော်ပြင်ဆင်ထားပါတယ်လို့ဒါကတော့ဒါလာမဲ့6လမှာကျွန်တော်လက်တွေ့အဖြစ်လုပ်သွားမယ်အလုပ်တွေပေါ့နော်ဒါတွေကိုကျွန်တော်ပြောပြချင်တယ်ဟုတ်ကဲ့ပါရှင်ဒီတော့ဒီအာနာရှင်ကိုအမြင့်ဖြတ်တော်လာမဲ့လက်ရှိငွေဦးတော်လိုင်းရဲ့အလားလာဦးရောမကြီးနေလည်းဘယ်လိုမျိုးသုံးသပ်ချင်လဲရှင်အဒါကတော့အများကြီးကျွန်တော်တို့မှာဒါအလားလာကောင်းနေအများကြီးရှိပါတယ်ဒါလက်တွေ့လုပ်တဲ့လူတွေရောအားလုံးတည်တာပေါ့နော်ဒါမြေပြင်နေထားမှာလည်းအခုတော်တော်များများကျွန်တော်တို့အရှိကိုရောက်နေတဲ့အပိုင်းတွေရှိတယ်ညှိုးလင်းထားတဲ့အများကြီးရှိပါတယ်ဒါ online မှာတော့ဒါဟိုစကားနိုင်တာတို့ဘာလို့တော့အများကြီးရှိတာပေါ့နော်အဲမင်းတို့ NUG ဘာလို့နေလဲကျွန်တော်တို့အားလုံးပြောလို့မရအောင်တချို့နေရာတွေကဟို online မှာကျွန်တော် comment တွေ live ဖတ်ကြည့်လို့ရှိရင်အဲတွေ့ပါလိမ့်မှာပေါ့နော်အဲ NUG ကဘာလို့နေလဲဘာမှမလုပ်ဟိုဘူဖိုလည်းမပြေဘူးဒီဘက်လည်းကူပေါ့ဟိုဘက်လည်းကူပေါ့ဥမာအဲမှာစိတ်မထင်းနိုင်တဲ့တချို့ကလုံးနေပါတယ်ဒီလိုလုံးနေပါတယ်ဆိုတော့အကုန်ဖွင့်ချဖို့အတွက်တော်လူချင်တာလေအဲ့ကကျတော့ကျွန်တော်တို့နည်းနည်းကပြည်သူကိုချပြတင်တာရှိတော်ညာလေတချို့ဟာတွေကဒါပြည်သူကိုပြောပြရင်းနဲ့တစ်ဖက်ကညံသူတွေလည်းတည်သွားမဲ့အရာတွေကြတော့ကျွန်တော်တို့ရှောင်ရမယ့်အပိုင်းလည်းအများကြီးရှိတာပေါ့နော်အဲ့ကကျတော့ပြည်သူတွေကိုလည်းကျွန်တော်ပြောချင်ပါတယ်ဒါကျွန်တော်တို့တော်လိုင်းရဲ့ကာလဖြစ်တဲ့အတွက်ပွင့်လင်းမြင်သာမှုဆိုတာကအခုကျွန်တော်တို့အတွက်ကနည်းနည်းဟိုအကန့်တရှိသေးတယ်ပေါ့နော်ကျွန်တော်တို့နည်းနည်းဒါညှိုးပေးလျှို့ဝှက်ပေးတော့မှလိုရမယ့်အပိုင်းလေးကျွန်တော်တို့မှအများကြီးရှိတယ်ဒါကိုနားလေပေးကြပါလို့ဒါအဲ့လိုပဲပြောချင်ပါတယ်ဟုတ်
ဟုတ်ကဲ့ပါဒီတော့ခုနောက်ဆုံးသိချင်တာကဒီပြီးခဲ့ရပိုင်းကမြစ်ဆုံမှာရွှေတူးဖော်တာကြီးကြောင့်ဒီတဘာပုံဝင်ရင်ပစ္စည်းရယ်ဆိုပြီးတော့ဒီသတင်းတွေဓာတ်ပုံတွေပြန့်နှံ့ခဲ့ရရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့ဒီဝန်ကြီးတို့ဌာနအနေနဲ့ဘာတွေဆောင်ရွက်သွားဖို့ရှိလဲရှင်ဟုတ်ကဲ့အဲ့ဒါကိုကျွန်တော်တို့အခုဒီ standard operation procedure ရေးဆွဲနေပါတယ်အဲ့ခါကျတော့ဟိုမှာဒီဒေတာလိုက်ပေါ့နော်ဥပမာကချင်ပြည်နယ်ဆိုရင်ကျွန်တော်တို့ကဒီ CL page နဲ့ KPIC ပေါ့နော် KPIC ဆိုတာကကချင် interim coordination team ပေါ့ပြောမယ်ဆိုတော့ဒီကချင်ပြည်နယ်ဘိုင်းကဒီစီမံအုပ်ချုပ်မှုအားလုံးကကျွန်တော်တို့ဒီ CL page နဲ့သူတို့နဲ့ဒီ bilateral tour ရှိတယ်ပေါ့နော်အဲဒီ bilateral tour တဲ့တဘောတူညီချက်ပေါ်မူတည်တော့မှကျွန်တော်တို့ကဗာလဲဆိုတော့အော်တချို့နေရာတွေမှာကကျွန်တော်တို့ကဒီပြည်တော်စုအစိုးရပုံစံမျိုးနဲ့ကျွန်တော်တွားဖို့ရှိတယ်အဲ့ကကြတော့ဒီကချင်ပြည်နယ်ပိုင်းရဲ့ဒီစီမံအုပ်ချုပ်မှုဆိုင်ရာကကြတော့ကျွန်တော်တို့နည်းနည်းဓာတ်ရိုက်ဝင်ဖို့မသင့်တဲ့အားတွေလည်းရှိတယ်ပေါ့နော်အဲ့ကကြတော့ဒီ KPIC နဲ့ကျွန်တော်ဒီဆွေးနွေးပြီးတော့မှဒီဟာတွေကိုကျွန်တော်ဘယ်လိုဟိုလက်တွဲဆောင်ရွက်သွားမလဲဆိုတဲ့ဟာကကျွန်တော်ဒီ standard operation procedure ကိုကက်ဘိနက်ကနေအတီးပြူပြီးတဲ့နောက်မှာတော့ကျွန်တော်အဲ့ဒါကိုဟိုလက်တွေ့ဆောင်ရွက်ဖို့အတွက်ပြင်ဆင်ထားပါတယ်လို့အခုချိန်မှာကျတော့ကျွန်တော်တို့နည်းနည်းကဒီမူဝါဒပိုင်းဆိုင်ရာရတော်လကောင်းကျွန်တော်လုံးလုံးနေရတော်လကောင်းပေါ့နော်အဆင့်တင့်ရှိသေးတဲ့ခါကျတော့ဒါတွေကိုတွားပြီးတော့ဟိုဘယ်လိုပြောမလဲဆိုတော့ကတောင်းနင်းဖြစ်သွားမှာလဲစိုးရင်ရတော့ပေါ့နော်အဲ့ဒါကြောင့်ဒါစနစ်တကျဖြစ်အောင်ကျွန်တော်စီမံဆောင်ရွက်နေပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်အခုလိုမျိုးဒါအချိန်ပေးပြီးတော့ဖြေချပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဆရာဟုတ်ကဲ့ဗျဟုတ်ကဲ့ကျေးဇူးပါအခုလိုပြောခွင့်ရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီနေ့နေ့လေခင်ရဲ့နောက်ဆုံးအစီအစဉ်အနေနဲ့ပြည်သူတွေတခဲနဲ့အားပေးနေတဲ့ຫນွေဥတီနဲ့ပတ်သက်ပြီးတော့ຫນွေဥတီထိုးတဲ့အခါမှာစောင်ရွှန်ရှောင်ရွှန်နဲ့ပတ်သက်ပြီးကိုကိုနဲ့ပူပူတို့ကနေအသေးစိတ်ပြောပြထားတဲ့ကိုကိုနဲ့ပူပူပြောတဲ့ຫນွေဥတီဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဒီနေ့တော့အွန်လိုင်းလွင့်ချီຫນွေဥတီကိုပြည်သူတွေဘယ်လိုပဲပုံဝေယူအားပေးလို့ရမလဲဆိုတဲ့အကြောင်းတွေကိုတို့တွေပြည်သူတွေအတွက်ပြောပြပေးကြရအောင်လားဟုတ်ကောင်းတာပေါ့ကိုကိုရဲ့ຫນွေဥတီကအခုလ9ရက်နေ့ကနေစပြီးတော့ပိုပြီးလွယ်ကူအဆင်ပြေတဲ့ပုံစံအသစ်နဲ့ပြည်သူတွေချားကိုပြန်လည်ရောက်လာပြီဆိုတော့ပူပိုတို့ຫນွေဥတော်လိုင်းရေအတွက်အဓိကကြတဲ့ CDM မန်နိုင်ကိုအထူးရောက်ဆုံးအားဖြည့်ပေးမယ်ဒေါက်တိုင်တခုဖြစ်တဲ့ຫນွေဥတီကိုထိုးကြဖို့အတွက်ပြည်သူတွေကလည်းတိတ်ပြီးစိတ်အားထက်သန်နေကြတယ်လေကဲဟုတ်ပြီဒါဆိုရင်အရင်ဆုံးအခုတစ်ခေါက်ပုံစံသစ်နဲ့ຫນွေဥတီကိုဘယ်လိုစနစ်နဲ့ပြောင်းလဲထားလဲဆိုတာကိုသိထားပြီလားအမေသိတာပေါ့ H&W လို့ခေါ်တဲ့စနစ်လေ Husband and Wife ဆိုပြီးချစ်စနိုးနဲ့ H&W လို့အမည်ပေးထားတာຫນွေဥတီမိသားစုကနေထီထိုးတဲ့မိဘပြည်သူတွေနဲ့ထီရောင်းချငွေတွေကိုလက်ခံရမယ် CDM Master ရဲ့လုံခြုံရေးကိုပို့ပြီးကာကွယ်ပေးနိုင်ဖို့ကြိုတင်ငွေလဲတဲ့စနစ်နဲ့ထီလက်မှတ်ကိုဝယ်ရမယ့်ပုံစံလေဟုတ်တယ်မလားတဲဟုတ်တာပေါ့ဗျာ H&W စနစ်နဲ့ထီထူးမယ်ဆိုရင်တော့ဘာတွေလုပ်ရမလဲဆိုတာရောသိလားအဲ့ဒါကတော့ကိုကိုပဲပြောပြလိုက်တော့နော်အင်းထီထူးမယ်ဆိုရင်ထီလက်မှတ်မဝယ်ခင်မှာ KBZ ပေးထားမှာမဟုတ် We Money အဲ့ဒါမှမဟုတ်ရင်တော့ True Money ပေါ့ဗျာအဲ့ဒီလို Payment Platform တမျိုးမျိုးကတဆင့်ကိုဝယ်ခြင်းနဲ့ထီအဆောင်ရည်နဲ့ကိုက်ညီတဲ့ထီလက်မှတ်ဖိုးငွေကိုကျူလွှဲထားရမှာပြီးတော့ထီလက်မှတ်တဆောင်ငွေ2000နဲ့အနည်းဆုံးထီလက်မှတ်5000ကနေစဝယ်လို့ရတယ်လေအဲ့ဒီတော့ငွေ1000ကစပြီးတော့လွှဲလို့ရတဲ့သဘောပေါ့အစွန်းထွက်ပူလွှဲမယ်ဆိုရင်လည်းရတယ်အခုငွေလွှဲတဲ့နေရာမှာရောတတိထားမဲ့အချက်တွေရှိသေးလားရှိတယ်ဗျငွေလွှဲရင်ခုနကပြောထားတဲ့ payment platform တွေကခုမှအကောင့်ရှိရင်ခုရဲ့အကောင့်ဒါမှမဟုတ်ရင်တော့ agency မှာသွားပြီးတော့အကောင့်မဖွင့်ထားတဲ့လုံခြုံစိတ်ချရတဲ့ဖုန်းနံပါတ်တစ်ခုကိုဥပမာဗျာကိုဇနီးတို့ခင်မုန်းတို့ရဲ့ဖုန်းနံပါတ်မျိုးပေါ့အဲ့ဒီလိုမျိုးဖုန်းနံပါတ်တစ်ခုခုကိုငွေလဲပေးရမှာအကောင့်ရှိပြီးသားဖုန်းနံပါတ်ကိုတော့လုံးဝလွှဲလို့မရဘူးပေါ့နော်လွှဲပြီးရင်လည်းငွေလွှဲ ID တို့ password တို့ pin code တို့ဒါမှမဟုတ်ရင် OTP တို့ပေါ့နော်အဲ့ဒီလိုမျိုးငွေပြန်ထုတ်ဖို့လိုအပ်တဲ့အချက်လက်တွေအပြင်ကိုငွေလွှဲထားတဲ့ဖုန်းနံပါတ်ကိုငွေဝင်လာတဲ့ SMS ကိုလည်း screenshot ရယူထားရမယ်ထီလက်မှတ်ဝယ်တဲ့အခါမှာလည်းအဲ့ဒီအချက်လက်တွေကိုပြည့်ပြည့်စုံစုံပြန်ဖြည့်ပေးရအောင်ပါလေ
အချက်လက်တွေမပြည့်စုံတာဒါမှမဟုတ်ရင်အချက်လက်မှားဖြည့်ထားတာမျိုးဆိုလို့ရှိရင်ဝေထားတဲ့လက်မှတ်တွေကိုလူဦးထီအဖွဲ့ကချဲ့လက်ထားခဲ့မှာမို့လို့ပေါ့အဲ့ဒါဆိုရင်ငွေလွှဲပြီးရင်ဘာဆက်လုပ်ရမလဲဆိုတာကိုပူပိုးကဆက်ပြောပြမယ်နော်ငွေလွှဲပြီးရင် Facebook မှာနှွေဦးထီရဲ့တရားဝင်စာမျက်နှာဖြစ်တဲ့ Blue Mark ပါတဲ့အွန်လိုင်းလွှင့်ချီနှွေဦးထီဆိုတဲ့ page လေးကိုသွား Messenger bot ကိုဝင်လိုက်တာနဲ့ Get Started ဆိုတာလေးကိုနှိပ်လိုက်မယ်ပြီးရင်ထီထိုးမယ်ဆိုတာကိုရွေးပြီးတော့ HNW ဖြင့်ဝယ်ယူရန်ကိုရွေးပြီး follow link ကနေတဆင့်လိုအပ်တဲ့အချက်လက်တွေကိုတဆင့်ချင်းဖြည့်သွားရပါမယ်အဲ့လိုချက်လက်လေးတွေဖြည့်တဲ့အခါမှာအမားရေးမရှိအောင်အသေးချာဂူးတစ်ဆိုင်လေးနဲ့ဖြည့်ပေးဖို့တော့လိုအပ်ပါတယ်နော်ဥပမာငွေလွှဲထားတဲ့အမောင့်နဲ့ ठी အဆောင်ကြီးကိုင်းညီဖို့ရင်ငွေဝင်လာတဲ့ SMS ရဲ့ screenshot တို့ကိုလည်းမမေ့မလျော့ဖြည့်ပေးရမှာဖြစ်ပါတယ် ठी လက်မှတ်အဆောင်50စာငွေတသိန်းပို့လို့ဖြည့်ထားပြီး9ဆောင်စာငွေတပေါင်းပဲလွှဲထားတာမျိုးဆိုရင်လည်းလက်မှတ်ကို cancel လိုက်ပြီးငွေလဲပြန်အမ်းပေးမှာမဟုတ်ပါဘူးနော်အဲ့ဒါကြောင့်မမအောင်အသေးချာလေးဖြည့်ပေးကြပါရှင့်သူတော်မှတော်တော်တိလာပြီပဲ။ကဲတီထိုးတဲ့လုပ်ငန်းစဉ်မှာအမှားရွေးမရှိအောင်မြင်သွားပြီဆိုရင်တော့ကိုယ်ဝယ်ယူထားတဲ့ ठी လက်မှတ်တွေကိုအွန်လိုင်းလွှင့်ချင်တွေဦးထီ Messenger ပေါ်မှာပြန်သွားစစ်ဆေးလို့ရပါပြီ။လာစဉ်လာကုန်ရက်တိုင်းမှာ ठी ဖွင့်ပြီးတော့ ठी ရောင်းရငွေရဲ့30ရာခိုင်နှုန်းကိုလည်းစုကြည့်အနေနဲ့ပြန်လည်ပေးရသွားမှာလေ။လာကုန်ရက် ठी ဖွင့်တဲ့အခါမှာကိုယ်ကကန်ထူရှင်ဖြစ်ခဲ့ရင်လေကိုပြည့်ထားတဲ့ Viber ဒါမှမဟုတ် Signal ကတဆင့်သက်ဆိုင်ရာနှွေဦးထီအေဂျင့်ကဆက်သွယ်လာမှာဖြစ်တဲ့အတွက်ကြောင့် Viber ဒါမှမဟုတ် Signal နံပါတ်တွေကိုမှန်မှန်ကန်ကန်ဖြည့်ထားဖို့လိုလို့ရတယ်နော်။ Okay ပါကိုကိုရေ။အဲ့ဆိုရင်နှွေဦးထီထိုးတာနဲ့ပတ်သက်ပြီးပြည်သူတွေသိချင်နေတာတွေကိုရှင်းရှင်းလင်းလင်းသိသွားကြလောက်ပြီးထင်တယ်နော်။အဓိကတော့အချက်အလက်ပြည့်ပြည့်စုံစုံနဲ့မှန်မှန်ကန်ကန်ထည့်ဖို့ပါ။အော်တခုရှိသေးတယ်။အချက်အလက်တွေဖြည့်တဲ့နေရာမှာပါတဲ့ပုံတင်ရန်ဆိုတဲ့နေရာမှာကိုလွှဲထားတဲ့ဖုန်းကိုငွေဝင်ကြောင်းပြတဲ့ screenshot ကိုထည့်ပေးရမှာနော်။ကိုပုံကိုထည့်ပေးရမှာမဟုတ်ပါဘူးရှင့်။အခုဆိုငွေဦးထီကိုတနေ့နှစ်ခါအထိဝယ်လို့ရနေပြီဆိုတော့ထီဖွင့်ရမတိုင်ခင်အထိကိုအဆင်ပြေသလိုနေ့တိုင်းထီထိုးလို့ရနေပါပြီ။ကဲကိုကိုရေငွေဦးထီကိုဘလို့အချိန်တွေထိုးလို့ရတယ်ဆိုတာလေးလည်းပြောပြအောင်လေ။အားဟုတ်ပါဟုတ်ပါနှွေဦးထီကိုနေ့စဉ်မနေ့စဉ်နိုင်ကနေညစဉ်နိုင်အထိရောင်းချပေးသွားမှာလीဒီလက်မဲ့အဆောင်ကြီးကန့်သက်ထားတာမျိုးမရှိတဲ့အတွက်ကြောင့်တတ်မှတ်ထားတဲ့အချိန်အတွင်းကိုအဆင်ပြေတယ်လို့ဝယ်ယူအားပေးလို့လည်းရတယ်အရေးကြီးတာကတော့ကွာမိဘပြည်သူတွေရဲ့လုံခြုံရေးအတွက်ကိုဝယ်ယူထားတဲ့ဒီလက်မဲ့တွေကိုဆိုရှယ်မီဒီယာတွေအွန်လိုင်းတွေမှာလုံးဝမတင်ဘူးတော့အထူးမြတ်တာရက်ခင်ပါတယ်ခင်ဗျဟုတ်ပါတယ်ရှင် Facebook Instagram Twitter ကစလို့ဘယ်နေရာမှမတင်ပါနဲ့နော်အထူးသတိပေးပါတယ်ရှင်နောက်ပြီးနှွေဦးထီဝယ်ယူတာနဲ့ပတ်သက်ပြီးအစင်မပြေတာမျိုးရှိခဲ့ရင်နှွေဦးထီရဲ့ Customer Service ဖြစ်တဲ့အွန်လိုင်းလွှင့်ချီနှွေဦးထီ Messenger Bot မှာတိလို့တမမေးရန်ကိုနှိပ်ပြီးမေးခွန်းဖြည့်သွင်းပုံစံမှာမေးလို့ရပါတယ် FAQ မှာဖြည့်ပြီးသားမေးခွန်းတွေကိုတော့ပြန်လည်ဖြေကြားပေးမှာမဟုတ်လို့ထပ်မမေးချဖို့မြစ်တာရက်ခန့်အပ်ပါတယ်ရှင်ကဲဒါဆိုရင်တော့မြို့တော်လိုင်းရဲ့အတွက်အဓိကကြတဲ့ CDM နိုင်ကိုထောက်ကူပြုနိုင်ဖို့ရည်ရွယ်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရကနေပြီးဖွင့်လှစ်အရောင်းချပေးနေတဲ့မြို့ဦးထီရဲ့အောင်မြင်မှုကစစ်အာဏာရှင်ကိုပြည်သူတွေကဘယ်နည်းနဲ့မှလက်မခံကြအောင်အတန်ထိပ်ပြတာတဲ့အကောင်းဆုံးတပ်တည်ဖြစ်တဲ့အတွက်မိဘပြည်သူတွေအနေနဲ့လဲတော်လိုင်းရေးမှာအားပြေဖို့မြို့ဦးထီကိုဝယ်ယူအားပေးကြပါလို့တိုက်တွန်းနှိုးဆော်လိုက်ရပါတယ်ခင်ဗျာဟုတ်ပါရဲ့ရှင်အခက်ခဲမျိုးမျိုးခြားကနေနှွေဦးထီကိုတော်လန်ရေးအောင်စိတ်အပြင်းနဲ့ဝယ်ယူအားပေးနေကြတဲ့မိဘပြည်သူတဦးတယောက်ချင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါကြောင်းပြောကြရင်းနဲ့ကိုကိုနဲ့ပူပူကနှုတ်ဆက်လိုက်ရပါတယ်ရှင်အရေးတော်ကိုအောင်ရမယ်ဒီကနေ့တော့ဒီညနေပဲ Video NUG ရဲ့စီစဉ်တွေကိုခਿੱတရနာလိုက်ပါမယ်မြန်မာစံတော်ချိန်မနက်၈နာရီနဲ့ညနေ၈နာရီအချိန်တွေမှာပြန်လည်ဆုံတွေ့ကြပါစု Radio NUG ကိုမနက်၈နာရီမှာလိုင်းဒို16မီတာ 19.1 MHz ညပိုင်း၈နာရီမှာလိုင်းဒို25မီတာ 17.965 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီမြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားချမ်းသာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့Radio NUG ဖွဲ့သူဖွဲ့သားများကဆူတောင်းလိုက်ရပါတယ်။မြို့သားညီညွတ်ရေးအစိုးရရဲ့ဆက်သွယ်ရေးသတင်းအချက်အလက်နဲ့ဤပညာဝန်ကြီးဌာနကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလှူအားပေးများရဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်